UK Match Day ရဲ့ Facebook နဲ့ YouTube channel ကနေ ကြိုဆို ပါရ Champions League တက်တဲ့အားလုံးလည်း မင်္ဂလာပါ Pep Guardiola ရဲ့ Manchester City ကတော့ 2022-23 ရာသီရဲ့ Europa Champions League ဖလားကြီးကို ဒါ ပြိုင်ပွဲတစ်လျှောက်ဆိုရင်တော့ ထိုက်တဲ့တဲ့နဲ့ Champion ဖြစ်သွားတာပါ ကျွန်တော်တို့မျှော်လင့်ထားသလိုမျိုး ဘောလုံးပွဲမှာ Guardiola အသင်းက AA-CC နဲ့ ပဲကျော်ဖြတ်သွားမယ်လို့ ထင်ထားခဲ့ပေမဲ့ Simone Inzaghi ရဲ့ မထင်မှတ်တဲ့ Man to Man Marking နဲ့ ကစားပုံဆက်တဲ့ အရန်ကောင်းတဲ့ အတွက်ကြောင့် Guardiola နဲ့ Manchester City က တကယ်ကို ခက်ခဲနဲ့ ကစားခဲ့တာဖြစ်တယ် တစ်ဖက်မှာလဲ Manchester City ဘက်က ပထမပိုင်းမှာ Kevin De Bruyne နဲ့ နောက် ဒုတိယဒီတစ်ဖက်က Erling Haaland ရဲ့ Half Chance လေးတွေ ရှိခဲ့ပေမဲ့ Kuduma Onana Leswan Piagetlo, Kai Walker Gado, Da injury fit LG 100% Mapite Chima, Nibiaga, Akanjine, Akirone Dwegene, Puega Intermila Dinga, Luca Kune, Da Tapaka, Korea, Yama Tabido, Adin Jekune, the Chainema Bay, the Lotaro Martinez Kupuetra De, Intermila Dia, Nibia, Nibuhama, Marcelo Blosovic, Tonaga, Tegu, Mankangetlo, Tuye, Da Nauku, Piancuna, Nitaga, Guadiola, Tegu, Kakekede, Guardiola, a thing, General Dao Shao Chitari, a chamber, the Gego, da, a Pisha, Maja, Angu, Guardiola, has struggled, Pigabido, Dibuemale, Manchester City, Draga, the Gego, Kakake, Kazagiari, Dabi me, Manchester City, yet the Yab, the Long Puetai, Pau, and Kazakuin Yadro, City, yet the Gate, Jepare, Puetai, Ma, big gameplay, a pite, Rodrigo be da Manchester City ye aimat dui ko a song tat pe ke ba de Rodrigo ha pi ke de 2021 Champions League final dong ga Guardiola ye ma yuin de da ywe che mu jao da ayan phit ke be me di dei ma tu ha a kaung song swan saung ke pi do Rodrigo Manchester City ye talong de do anai ko ko la la pa pa kan twin twa de ai ko ga be Guardiola ne Manchester City tamai ma patthama song champion phit ke da ba ta phat ma do Inter Milan a tin ga thru ko dai ga le domestic trouble ya nai me a chi ni ma Manchester City ne apyan da de ge ko pwe ko ga sa de di pwe ga ba twat de twat tu le do na phat ja ma ni pyu ha a pyan ja de da bdu a pa lou mle so de a chat paw mu ti de City ga phat Guardiola ye system ne pwe ko thain chou pu chu sa de da bi me bolong to to mya mya ha side way de phit pi do Manchester City ye taung man ga Bernardo Silva ne Jack Grealish ko da Guardiola ye aka a taung ne taung man ko Dimago ne Dancer Defree ka highline gasage biro down shot ko pressure pe de kha ma Man City ye taung man ga alou ma lou nai ai chei ma Kevin De Bruyne injury phit twa de chei ma Guardiola twat de ge ko struggle phit de chei ma Phil Foden wala de de ge lo di bwa ma Inter Milan a thing ga blu byaw mle apai ya nai me akwin ye acho da shi ge be me de ge dan ja do da blu byaw mle Manchester City pat ma le kan chi ma shi ge de athu pye Romelu Lukaku win la de chei ma pwe ga long wa different game phit lo City bolo kai tha be me City Usang go yare chinga salo Inter Milan ha pwe go thain chou la de athu pye thro ga po drive po cha de long ball di cross di da Dimago talo apai khong tai lo tai thi twa bi pyan thwat twa de along ga ni Lukaku yare chan mo le di ne pwe ga ro Romelu Lukaku twa de ge go kan so da Inter Milan te cha pauk go ya nai me chance di ma Lukaku ga pawin patat khe de da Dimago tai lo pyan thwat la de along tai thi lo pyan thwat la along go tu bae pyan tai da go Lukaku chaung ne thi twa da taje Now, cross ball like that, a chain, ma, a pine, count, I quen yara, the chain. Now, to go that half chance, na chain, now, yagi, a chance, the alongo, Edison, kaku, and I get low. Manchester City, ye, hero, ga, guduma, Edison, lo, bioya, ma, pite. Edison, ha, dine, bue, ma, da, patama, bai, ma, amari, miare, to go that, malu, la, de, pressure, ja, a man, na chain, now, pike, bime, City, ga, blue, biomle, dine, bue, ma, pressure, di, jagani, be, a kaunzon, kazana, get it. Now, to go, Manchester City, ni, ne, champion, li, ma, da, blue, biomle, a twitch, um, by, fine, အတွေ့အကြုံအားနည်းနေတာလေသိတာတယ်ဘာလို့ဆိုတော့မလိုလားအပင်နဲ့ကစားမရနားလည်မှုလွဲတဲ့အပိုင်းတွေမှာစီတီဘက်ကပရက်ရှာတွေကြားမှာအင်တာမီလန်ချန့်ရဖို့လုပ်တယ်ဒါပေမဲ့ဘယ်လိုပြောမလဲကျွန်တော်စောပိုင်းအသုံးသက်လို့ရော်တာရိုမာတီနက်စ်ကဒီနေ့ပွဲမှာအိုက်ဆိုလေးဖြစ်နေပြီးတော့ဒါတာဂက်မန်ဖြစ်တဲ့လူကာကူဟာမန်စီးတီးကိုအများကြီးဒုက္ခပေးတယ်တကယ်လို့များလူကာကူကိုပွဲအစတဲ့ကထည့်ခဲ့ရင် different game ဖြစ်သွားနိုင်လို့စီတီဘက်ကလည်းဖီလ်ဖိုတန်ရဲ့2-0ဖြစ်နိုင်မယ့်အပိုင်း9-2-9ကိုဒါဂုဒမာအူနာနာကပ်လောက်ထားတာကလည်းမန်ချက်စတာစီးတီးကိုဒီအနိုင်ရမဲ့တေးချာစီတဲ့အနိုင်9ပေါ့လေဒါပေမဲ့နှစ်သင်းကြားမှာအဓိကကတော့အဆုံးဖြတ်ပေးသွားတာတော့ Pep Guardiola အတွက်ဒါအဓိကအဆုံးဖြတ်ကတော့ဖီလ်ဖိုတန်ရဲ့အပိုင်းအလုံးအပါဝင်အဓိကအရေးပါတဲ့အဆုံးဖြတ်ချက်တွေမှာ
Guardiola တွေ့ over the line ဖြစ်သွားတယ် ဆိုတော့ ဒီနေ့ပွဲမှာ Guardiola တွေ့ ဖလား သုံးလို့ သူ ဆိုရင် ဖလား မရတာ ကြာပြီဗျာ Champion League ဖလား ကို 2012 ခုနှစ်မှာ Manchester United ကို နိုင် ပြီးတော့ သူ ဖလား ရခဲ့ပြီး နောက်ပိုင်း သူ ဖလား မရတာ ကြာခဲ့ပြီး Champion League ပြိုင်ပွဲက သူ တွေ့ ချိန်စာလို့ ဖြစ်နေတဲ့ အချိန်မှာ City နဲ့ အတူ နောက်ဆုံးမှာ အဆုံး သတ်ခဲ့တယ် City က Guardiola နဲ့ အတူ 2019 ခုနှစ်တုန်းက ပြည်တွင်း ဖလား တစ် ချိန် Now the chain there my bay, that the between cup power palato long the chain yagged low, did the ha Premier League African ne champion lima by tabi boso and I net to Manchester City ga Manchester United the my ma England ma the team me she de palato long ye diga palato long go yaj unite to the am ya of team pilabade Mahabia in back Arsenal go Premier League ma jo phyat de now Mahabian bet Newcastle Manchester United go Africa ma jo phyat khe bi Inter Milan a tin go final ma nai ne chano myo lin tha da that very tight game phit khe bi do ni bi wa a pyai mu ri shi de da ba mai Manchester City ye adika a song phyat ka kwin le ka Rodri ye thu thi dutiya bai ma Bernardo Silva ye performance kwin le ka Ekai Gundogan ka apa win defensive bai ma so yin chano lo Ruben Dias paw le ba jaw le so Lukaku win la de a chei ma Ruben Dias ka totto go di lou ya bin me go thuma Edison ka le အကောင်းဆုံးလက်ဆွမ်းပြခဲ့တယ်တပတ်ကအင်တာမီလန်ကိုကြည့်ရင်အင်တာမီလန်ရဲ့ခံစစ်ကအချာဘီရဲ့ဘက်စတိုရီရဲ့ဒမ်ပီယန်ကဟာလန်ကိုတော်တော်လေးထိန်းထားနိုင်တယ်ဒါကြောင့်လည်းစီးတီးတိုက်စစ်ကသူတို့အရင်လိုလောင်းပွန်းနဲ့ပြန်ပြီးတော့လင့်ကက်ပလေးပုံစံသူတို့လိုချင်တဲ့ short pass တွေကဘာမှလုပ်လို့မရဘူးစီးတီးဟာကျွန်တော်တို့ကြည့်ဘူးသမျှပွဲတွေထဲမှာ idea တော်တော်လေး run out ဖြစ်သွားပေမဲ့ one single moment အင်တာမီလန်ရဲ့ switch ကနေစီးတီးကအခန်းကြီးပေးတာကနေဘနာဒိုဆီလ်ဗာအေရီယာတွေကိုချပေးတာက slide deflection ဖြစ်တဲ့အချိန်မှာလူစားဒီကွင်းလေကအသင်းပါလာတဲ့ရူဒရီကတည်တည်ငြိမ်ငြိမ်ကန့်သွင်းသွားလို့ဖက်ဂွာဒီယိုလာရဲ့အသင်းကချန်ပီယံလိဖလားရဲ့တလုံးတဲတော့အနိုင်ကိုပေါ့လေရိုဒီယာဒီနေ့ပွဲမှာမတိုင်ခင်မှာควอเตอร์ဖိုင်နယ်တုန်းကလေဘိုင်ယန်မြူးနစ်ကိုတကယ်ကိုဥဆောင်စီမဲ့အဖိုးတန်အရေးပါတဲ့နိုင်ကိုကိုသွင်းခဲ့ပေးတယ်ပြီးနောက်ဒါဂွာဒီယိုလာအတွက်နောက်ထပ်အရေးပါတာပေါ့လေအရေးပါတဲ့အနိုင်ကိုကိုသွင်းပေးခဲ့တာပါဒီနေ့ပွဲမှာပဲManchester City တို့အဖို့တအနိုင်ကိုတွင်းခဲ့တဲ့ Rodri ကတကယ်ကိုဟီးရိုးဖြစ်ခဲ့တယ်လို့ဂိုသမား Edison လည်းဟီးရိုးဖြစ်ခဲ့တယ်။ဒါပေမဲ့ကျွန်တော်တို့လုံးဝတကယ်ကိုကျွန်တော်ပွဲအစတုန်းက City ကလွလွကူနိုင်သွားမယ်လို့ပြောခဲ့ပေမဲ့ Inter Milan ဟာတကယ်ကိုကောင်းတယ်။ Italian club အသင်းတွေရဲ့ mentality စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာ defensive ပိုင်းဟာတော်တော်ကိုကောင်းတယ်။ဒမ်ဘီယန်ရဲ့အချာပီရဲ့ဘက်စတိုရီရဲ့၃ယောက်ကကျွန်တော်တို့မျှော်လင့်ထားသလောက်ဝေါကလပ်အဆင့်ရှိတဲ့ကစားသမားတွေမဟုတ်ပေမဲ့သူတို့ဟာတကယ်ကိုတည်တည်ငြိမ်ငြိမ်အကောင်းဆုံးကစားနိုင်ခဲ့တယ်လို့အင်တာမီလန်အသင်းရဲ့ခံစစ်ကမန်ချက်စတာစီးတီးကိုလုံးဝကို chance မပေးတာဗျတလုံးလားပဲဟာလန်လွတ်ထွက်သွားတဲ့တလုံးရှိရဲ့နောက်ဒီဖိုဒန်လွတ်ထွက်သွားတဲ့တလုံးရှိတယ်ဒီလောက်ပဲဝင်းဘတ်တွေကိုကြည့်လို့ရှိရင်တစ်ဖက်ကဒမ်ဘီယန်ကစားတဲ့အချိန်မှာ3ဘတ်ရဲ့ဆန်တာဘတ်မှာဒမ်ဘီယန်နဲ့ဒီဘက်ကဘက်စတိုရီကအကောင်းတယ်လို့ဟိုဘက်ကဝင်းဒီ wing back ဒီပါလေဒီမာကိုရောတစ်ဖက်က Dancel Dumfries အပြင်လူစားဝင်လာတဲ့သူတွေအားလုံးလည်းကောင်းတယ်ဒါပေမဲ့ဒီနေ့ပွဲရဲ့အဓိကအဆုံးဖြတ်က big moment ပေါ့လေနှစ်သင်းသလုံး big chance ရတယ်ဒါပေမဲ့ City က Inter Milan လောက် big chance မရခဲ့ပေမဲ့တကယ်အရေးပါတဲ့ clinical goal ကို Rodri သွင်းသွားခဲ့ပြီးတော့ Manchester City တို့ကတကယ်ကိုအဖိုးတန်အနိုင် goal ဖြစ်သွားတာပေါ့လေ Pep Guardiola တို့ကဒါသူတို့သမိုင်းမှာဒါအဖိုးတန်ပေါ့လေ Man City တို့တော့ Guardiola ဟာအောင်မြင်မှုတွေကို complete ဖြစ်သွားခဲ့တယ်လို့ Inter Milan အသင်းကတော့2010မှာသူတို့ champion ဖြစ်ခဲ့ပေမဲ့သူတို့ကိုယ်တိုင် final မှာဒီကြိမ်ရှုံးနေတဲ့အတွက်ကြောင့်သူတို့အတွက်ကတော့ Simone Inzaghi အတွက်ကန်ဆိုးသွားခဲ့တယ်ဒါပေမဲ့နှစ်ပွဲဒီတစ်ပွဲလုံးကစားခဲ့တဲ့ Inter Milan ရဲ့ approach နဲ့ Inter Milan ရဲ့ defensive setup Inter Milan ကစားပုံဟာတကယ်ကို professional ဆန်ခဲ့ပြီးတော့ quality ကောင်းဆုံးတုံ့ပြန်နိုင်ခဲ့ပေမဲ့ဒါ Lukaku ရဲ့ကိုယ်သွေးမတည်ကြမှုရဲ့လုံးဝမထင်မှတ်တဲ့ Ederson ရဲ့ဖန်ကိုယ်တော်မှဆွမ်းဆောင်မှုတွေကပဲဒီနေ့ပွဲရဲ့အဓိကအဆုံးဖြတ်ပေါ့လေဖက်ဂွာဒီယိုလာအတွက်2011ခုနှစ်အတွင်းမှာဒါဘာစလိုနာနဲ့ချန်ပီယံလိရပြီးနောက်ပထမဆုံးကျင်ရလို့စီးတီးကတော့53နှစ်ကြာသူတို့အတွက်နောက်ထပ်ယူရိုပီယံချန်ပီယံဆုဖလားနဲ့တမိုင်းတလျှောက်ချန်ပီယံလိပြိုင်ပွဲရဲ့ချန်ပီယံဆုကိုပထမဆုံးကျင်ရရှိခဲ့တာပါဝက်ဆန်ရခဲ့ပြီးတဲ့နောက်ထပ်ပြီးနိုင်ခဲ့တဲ့စီးတီးကြောင့်ပဲအီတလီကလပ်တင်း3တင်းသလုံးဖိုက်တယ်မှာရှုံးခဲ့ပြီးတော့Guardiola ha Manchester City နဲ့ Sheikh Mansour era ရဲ့လိုအပ်နေတဲ့ဖလားတွေအားလုံးကိုနောက်ဆုံးမှာတော့ complete ဖြစ်ခဲ့တာပါပြည်သက်တည်တည်နဲ့ဘယ်လိုမြင်ကြလဲ Manchester City ရဲ့ performance Inter Milan ရဲ့ performance နဲ့ Lukaku ရဲ့ save ကိုကောင်းကောင်းကာဝယ်သားတဲ့ Edison နဲ့ Lukaku ရဲ့အပိုင်ကိုသွင်းမသေးချမှုတွေကဒီနေ့ပွဲရဲ့အဓိကအဆုံးဖြစ်သွားခဲ့တာပါဒါပြည်သက်တည်ဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်အမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်